ပြောင်းမလဲပဲနဲ့ရောက်လီယာနိုင်ငံမှာရုပ်ရှင်တက္ကသိုလ်တွေကိုလေးလာပြရစီဆိုဝင်လေးလာခဲ့တာဟာရှိတယ်အဲ့ဒါကိုဘသူကပြည်လဲဆိုဒီဆိုးတွေကတောင်းတယ်မြန်မာနိုင်ငံရုပ်ရှင်အစီအမံပြီးတော့အဲ့ဒီတော့တာဝန်ထမ်းဆောင်နေတာစာကြည့်လိုက်မှုလည်းပြီးတော့ပဲသူပြည်ထောင်မှုလည်းတူတယ် IC IC ဒီဆိုတာအဲ့လိုလုပ်နေတဲ့အချိန်မှာဟာဘုဇုံကအဲ့ဒါလူချင်းလို့ဆိုပုပ်ကလေးသွားတာတင့်တော်လို့မဟုတ်ဘူးပြီးတော့ထွက်လိုက်တော်လေးတော်ကိုရောက်သွားတော့ဘယ်လဲဘုဇုံကပြောတယ်ဘယ်နိုင်ငံလဲပြီးတော့ဂျပန်ရောက်ပြီးပါပြီတရုတ်ရောက်ပြီးပါပြီဂျာနဲ့အရှေ့တောင်အစားပဲကနိုင်ငံတွေရောက်ပြီးပါ Western ပြီးတော့ရောက်ပါအဲ့တော့အဲ့ဒီလိုဖြစ်တော့အဲကူကူလေးခင်ဗျားတောင်းအောင်ပေးခြင်းလေဆိုတော့သူကမေးတယ်အဟုတ်ပြီဘုရားဘုရားကျွန်တော်လာခဘလောက်ပေးပါဒါပြီးတော့ဘုံနဲ့မေးလာဘုံတောင်းတော့တကယ်ရဲ့တဲ့သူတို့ရှိမှာပမောက္ခဆိုရင်ဌာနမှုဆိုရင်သိန်းခွဲလောက်တော့ရတာပေါ့တဲ့တတိယကပြန်ရှင်းလိုက်တယ်ဘုရားကဲလို့အားနာပါတယ်လို့ကျွန်တော်အပြင်မှာရှာတာတလ15သိန်းလောက်ရတယ်ဘုရားတို့ရှိမှာတလလုံးလာပြီးကိုယ်ရုံကြီးလုံးပါအသိငွဲဆိုကိုက်ဘူးပြားလေးမဲ့ရှိတာလေဒီမှာရတယ်ဒါပေမဲ့ဒီတော့လုတ်ခဲ့ပါတယ်တော့တော့ဒီကရမ်းနဲ့လုတ်တယ်အမြင်မလုတ်ဘူးတော့သုံးနှစ်ပဲလုတ်တယ်အော်သုံးနှစ်ကြိုင်အဲ့လိုပြောတယ်ဆိုတော့ဒီတော့လာကြတာမလုတ်နဲ့တို့တော့ဘာဖြစ်လို့ဝင်လုတ်လဲဆိုတော့ဖောင်ဒါ This is the first establishment of Burma မြန်မာနိုင်ငံအာဒီဂါမီကာဘာဒီမာမာမာဒီကစတင်ရဲ့ဒီကရယ်အဲ့ဒါဆိုတော့ဒီလိုပဲရှိတယ်လူကအဲ့ဒီပြတ်သွားလို့လေ။ဘာလို့လဲတော့အဆင်ပြေဘူး။အဆင်မပြေဘူးဆိုတာကသူတို့ရဲ့ပိတ်အပ်တဲ့ဟာတွေနဲ့ပြီးတော့လိုအပ်ချက်တွေမကန်။ဥပမာဆိုရအောင်ပြီးတော့နေပြီးတော့ဖုန်းဆက်လိုက်တယ်။ကင်မရာလိုတယ်။ကလေးတွေကင်မရာရိုက်ပါ။လက်တွေရိုက်မှရမယ်။ကင်မရာလုံးဝယ်ပေးတယ်။ကင်မရာလုံးဝယ်ပြီးတော့ဒိန်း300ကျား။ပြီးတော့ပြန်ပေးလိုက်တယ်ယူလို့။ဟာဘာဖြစ်လို့နေရလဲ။ပုတ်ဘူး။ကလေးတွေကအများကြီး50တရာပါရှင်း။ဒီကင်မရာတလုံးနဲ့ဘယ်သူမှမကင်ရဲဘူး။ကင်ရဲပြက်မှကြောက်တယ်။ဘုရားတိုင်းကြီးဆိုတော့။အဲ့ကိုယ့်ကိုယ်ဝယ်မယ်ဆိုတော့ဘာမှခကြောင်းမရှိဘူး။တလုံးကို5သိန်းတာ10လုံးဝယ်လိုက်တယ်။ကြောက်ကင်ရတာကြောက်တမင်းကောင်ကြိုက်ရ။အဲ့လိုပြီးတော့မှတက်လာ။အဲ့လိုပေါ့ပြီးတော့ဂရိစကားအတိုင်းပဲ3နှစ်ဆိုပေမဲ့4နှစ်နေခဲ့ရပါတယ်။4နှစ်နေတော့ပြီးတော့တက်နေ။အထွတ်တော့ပြင်းပြရပြီလား။ပြင်းမရပါဘူး။အလုပ်တဲ့အကနဲလို့ပြင်းမရပါဘူး။အဲ့တော့ပြီးတော့ထွက်လာပြီးတော့ကိုယ်ဝန်တင်နံပေးပါလေခင်ဗျာ။ညဉ့်တင်နံပေးတယ်။စာရင်းနှီးတင်နံပေးတယ်။အိမ်မှာပဲဖွင့်ပါလေသူတို့ဒါနဲ့ရောက်လာတယ်။လုံခဲ့တဲ့9နှစ်ကသူတို့9နှစ်ရှိပြီ။နောက်မန္တလေးမှာသွားပြီးတင်နံပေးပါလေခင်ဗျာ။အခုတင်နံအခုလည်းတင်နံပေးနေပါလေ။စာရင်းနှီးတင်နံနဲ့စာညဉ့်ရင်းနှီးတင်နံနှစ်ခုပေးပါလေခင်ဗျာ။တချို့တင်နံတွေကြတော့ free ပေးပါလေ။တပြားမှမရှိပါဘူး။ချို့တင်နံတွေကြတော့တော့3000ကျွေးယူပါလေ။မန္တလေးမှာသွားတင်တာကြတော့ပတ်စံပြီးဘာသာပြောရမှာလေတဲ့အစင်လာကားကိုကားကနဲ့ဘုမတဲခုစီနဲ့အင်္ဂါနှားတာနဲ့ဆိုမကြိုက်တော့ပတ်စံမကြည့်ပါဒီမှာတင်တာတော့သူတို့ဆိုရင်တရားမှမပြောပြရအောင်ပြီးတော့အိမ်မှာတင်တယ်မနေ့ရောက်လာလို့ရှင်ဒီလို breakfast ဆိုရင်ကျွေးလိုက်တယ်စားပြီးပါစေမဆူနော်စားပြီးပါစေအလုပ်တယ်ဆိုတော့တော်တော်အောင်မြင်ပါတယ်တပြီးတော့တင်တယ်အခုလည်းတင်တာဆက်ပြေးနေပါတယ်ပြီးတော့လောလောဆယ်ကျမ်းမာရေးကောင်းပါတယ်ကောင်းပါရဲ့ကြားတာတော့တခါတည်းပဲအသင်ထွက်တော့မာလူလူသူကနှလုံးရောဂါမကောင်းမှုစီးရီးယားစားနေတာဆိုတော့အဲဒကာကြီးဥက္ကုလေးကအဲဘယ်ရက်သားလဲပြီးတော့ရန်ကုန်မှာမွေးပါတယ်ရန်ကုန်ဘယ်နာဂျင်ခါနာမှာအော်ဒကာကြီးရောဟာဂျင်လားအဲမွန်မတာချင်းမနေအောင်ရောက်ပါဗျာလေးရောက်ပါအခုလက်ရှိဘယ်လိုကအကြီးဆုံးပါဗျာပြီးတော့ဒုတိယပါဗျာဟုတ်အောက်ကပြီးတော့အောက်မှာအဲပြီးတော့ညီတယောက်ရှိပါတယ်သူကနုံညာကောင်ဟုတ်သူကတော့ခရိုင်မှုပေါ့ခရိုင်မှုကနေပေါ့အနာယူပါတက်ရဖြစ်သွားပြီပြီးတော့အောက်ဘေထာနာခရိုင်မှုလဲဟုတ်ပါပါဟိုဘာလဲတောင်မှုခရိုင်ဟိုဒီဘာလဲမြို့နယ်ဥစုကြီးဩခရိုင်ဥစုကြီးပေါ့ခရိုင်ဥစုကြီးအဲဒီမှုပါအဲ့တော့သူကတော့အခုနားနေပါလေခရိုင်တက်ဘလောက်ရှိသွားပြီလဲပြီလဲအဲဒကာကြီးရပြီးတော့ဟုတ်ပြီးတော့83ပါဗျာဟုတ်ဟိုအကူကြီးကကြတော့သူက88ပါဗျာဟုတ်ဟိုအောက်ကညီကကြတော့လေးနှစ်ကြီးလေးနှစ်ငယ်ပါဗျာဩလေးနှစ်ကြီးလေးနှစ်ငယ်ဒီအဲ့တော့ခုနကနို့ညာရဲ့အောက်မှာဘယ်လိုရှိလဲညီမအငယ်ဆုံးရှိပါသူကကျောင်းဆရာမှာအခုတော့အလုံးမလုံးတော့နားနေတယ်ဟုတ်ဟုတ်သူကသင်္ဘောသားကတော့ဆိုတော့ဟန်ကြတော့အဲ့ဒါ easy easy နေလို့ရတော့အဲ့တော့သူတို့ကလည်းအခုက65ပေါင်ဝင်နေမှာဖြစ်နေမှာမှာဟိုသူကညီမလေးနဲ့ဆိုရင်တော့7နှစ်กว่าတော့ပေါ့ငယ်ကောင်းတဲ့ဆို4နှစ်လေးနှစ်กว่าတော့ငယ်ကောင်းကဘာလုပ်လဲညညာ
နုံညာကဝင်တဲ့ဟိုအော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ပြောတာမိဘတွေကပြီးတော့အဖေကဒရင်းစာတိုက်နိုင်ငံသားရဲ့ editor ပါဟုတ်တယ်ဟုတ်ကဲ့အမေကဆရာမကြီးပါကျောင်းဆရာကျောင်းဆရာမအထက်တန်းလားအလေးလားမူလာလားမူလာလားမှာအော်အဖေနဲ့မမမနဲ့မကပေကစာရေးဆရာကျော်သိမ်းပါဗျာအော်သူကဘာသာပြန်စာအုပ်တွေအများကြီးရေးခဲ့ပါအော်ဟုတ်ကဲ့ပြီးတော့စာပေမျိုးလို့ပြောလို့ရပါတယ်အဲ့ဘာ generation ပါလာပြီပေါ့အမေကလည်းအဲစာဒီတော့မရေးဘူးဒါပေမဲ့သူလည်းစာပေလမလို့ဖြစ်နေတာပေါ့ကျောင်းဆရာမဆရာအဲ့လိုပါဗျာသူတော့မရှိကြတော့ဘူးအများဆုံးအဲ့ပေါ့ပြီးတော့အိမ်တော်ကြတော့ဒီမျိုးသမီးကအဲ့ဒီသူစီရရဲ့တမီးပါဗျာမင်းနိုင်စီရအော်မင်းနိုင်စီရတမီးယူစီရတမီးဟုတ်တယ်နော်ဦးဇေအောင်မင်းကပြောတော့ပြောပြတယ်အမှတ်တမဲ့ပဲနာမည်ကဒေါခင်ဒေါ်ဆိုင်းရင်လာပါဆိုင်းရောရောတဲ့ဆိုင်းရင်လာတာတော်တော်ဦးဇေကထဲ့တော့ထဲ့တာတယ်သူတော့ဘာပြောပြောဒီကကြီးကနာပြောတာပဲပထမအဲတပိုင်းပြောရင်ဒီကကြီးဦးသိန်းတော့ဦးစုစီကိုဖုံးစစ်ပါတယ်ရှိနေပါသူဆေးလူကျင်တယ်ဆိုလို့ဦးဇေတရားမပေးလူပါတယ်သူတော့ဦးဇေကဆေးတီထွင်သူတော့မဟုတ်ပါဘူးဒီကကြီးကနာပြောသလိုเออဦးဇင်းက35နှစ်မှာမဟုတ်တရားကိုအထုတ်လိုက်ပါတယ်ဟုတ်ပါဘူးဒါတို့တမိလည်းမှတ်ထားပေါ့ဘုံမွားစီဝါရီသမားပါဒါသိလောက်ပဲဒါအဲဘုံမွားအတင်းပွဲရုံးလုပ်ငန်းကြီးအဲစိုက်ပျိုးစီတွေရောင်းတယ်ရွာရီဆန်ကြီးပြန်ရောင်းတယ်အဲပေါ့အဲဆန်ကြီးရောင်းရင်းနေပြီးတော့ဘုံမွားအဲဘယ်လိုပြောမလဲဆိုတော့ဟိုဘုရားတင်းရက်ကိုတင်ဆန်ကြီးရောင်းမျောသားကြီးမျောသားရောင်းမှာတော့မျောသားစိုက်ပျိုးစီတွေလုပ်အဲဘွားတွေကိုရောက်လာတာတော်တက်35ကြာတော့ဘုံတရားသွားပြီးတော့မေတော်ကြီးကမမေရပေါ့တင်းတရားတိုင်ကတော့ထိုင်လန်းနဲ့ဘဝပုံမှန်နဲ့မတူဘူးပြောင်းပြန်ဖြစ်သွားတယ်ဘဝပြောင်းပြန်ဖြစ်သွားတယ်ဘယ်လိုလဲဆိုတော့ငယ်စွဲတွေပြောင်းပြီးတော့လောကမှာဘာမှမဟုတ်ဘူးဆိုတဲ့ဘဝကိုတည်သွားတာပေါ့အဲ့ဒါနေအဲဒီကကြီးဦးစင်ဘုံကြီးဘဝရောက်လာတယ်ပေါ့အဲ့ဒါကိုတည်လာတဲ့တရားသဘောတွေကိုလည်းအများကိုချပြောဖို့ဒီကနေ့ဒီကကြီးကအောင်ဒုက္ခအစပေါ့အရိယာကြီးတအားပေးကြတယ်တရားလေးနည်းနည်းလေးသိုံနဲ့တမထရဲ့သဘောမှာတော့နိဗ္ဗာန်လို့ပြောလာတဲ့ခါမှာအပြန်လာပေါ့ဒါကြီးအဲ့လိုဆိုကြည်လာတဲ့မှာဦးဇင်းနဲ့အောင်တုခဆရာအောင်နဲ့ဆွေးနွေးရဖွဲ့ပြီးတွေ့မိလားမတွေ့သေးဘူးအောင်တုခမှာအဲ့တခုတော့ရှိတာပေါ့ဦးဇင်းက link နေရလဲအများကြီးဆိုရလေဟို link နေရလဲအများကြီးဆိုတော့အဲအောင်တုခဆရာတော့ပြိုင်ပြန်လို့မလို့ဦးဇင်းတွတ်တွေ့မပြန်လို့တော့မူခင်ကဦးဇင်းနဲ့သူနဲ့တော်တော်ရင်းနှီးရဲ့အဲရင်းနှီးရဲ့ no problem ရင်းနှီးတဲ့ဆိုတာလို့ဦးဇင်းကိုဦးဇင်းအသက်40လောက်ကတိုင်မ40 50လောက်ကဦးဇင်းရဲ့ယင်းနေတဲ့အသက်60လောက်အဲ့လိုပေါ့သူကဦးဇင်းကအောင်ဒုက္ခတရားနဲ့ဆွေးနွေးခိုင်းတာတရားသဘောကိုဆွေးနွေးခိုင်းတာဆွေးနွေးခိုင်းရင်လည်းဦးဇင်းကအောင်ဒုက္ခတရားရဲ့သဘောကိုသိလာကြမှာအောင်ဒုက္ခဆရာတော်ပြန်ပြောလိုက်တဲ့စကားပါလေကြောအဲသူတရားကိုသိချင်သူတရားကိုရင်အားထုတ်ပါတဲ့အဲ့တော့ဗုဒ္ဓရဲ့တရားတော်ကဘယ်လန်းလာလားနိဗ္ဗာန်အဓိကအဲ့တော့ဟိုဒီဘုံမှာငါတရားကိုအားထုတ်မှဆိုရင်တော့မဟုတ်သေးဘူးလို့မငင်းလို့တော့ဆိုပြန်လာခဲ့တာနောက်ဆုံးတော့အောင်ကဆရာတော်ဒါအနံလေးကြီးဒီကိုကြည်လာတယ်ပေါ့အဲ့တော့ဘကူကလည်းအဲဦးစင်ပြမကြီးရောက်ခဲ့တယ်နောက်ပိုင်းတော့မသွားပြစ်တော့ဘူးဆရာတော်ပြန်လုံးလုံးမှရောက်လာအဲ့ဒီဆက်ကတပီတော့ဆင်မရနဲ့တွေ့တဲ့အခါရှောက်ထားခြင်းနဲ့ချက်ပါဘူးဆရာကဦးသားတဲ့ကိစ္စတရားသူမျိုးကိုမဟုတ်တဲ့အတွက်နောက်ဆုံးပြန်လာနေရတယ်နည်းနည်းပါးပါတော့အချိန်ညောရရလားတော့အချိန်တော့ရပါတယ်ရတော့ရတော့တော့ရပါတယ်ဦးစွန်ညိုင်မှယူလာတယ်ဆိုတော့လေညိုင်ကြီးသားကဟိုဘုန်းကြီးတော့မှသားမအားနာလို့ဘုကြက်တဲ့ကွာ။အော်မတိရတဲ့ဖုန်ကြီးကမှန်လေ။မလုံးလို့ရတဲ့ခါကြသေးလား။လုံးလုံးဆိုတော့လေဟိုဖုန်ကြီးကိုလည်းကတ်လိုက်။မှန်ပါ။ဘာကြောင့်ဖုန်ကြီးကိုကတ်လိုက်ဆိုဖုန်ကြီးကကျန်တော့ကအဲ့ဘက်ကိုကြီးတာဆိုတော့။အော်မှန်ပါ။ကိုပါလာဟင်းသုံးမဲ့ဆိုဖုန်ကြီးကပြန်ကတ်တော့ခွင့်80။ဒီလိုပဲကြောင်းမှအလူအလူလေးကြောင်းဟုတ်ပြောပါ။ဘိုးကြတာပြောပါမယ်။ဟုတ်ကဲ့။လူရင်းရောက်တဲ့ခါကျတော့ဒီနံဖုန်ကြီးဖွင့်တော့ဂျူစီဘွားဂျူစားဒီမှာကြောင်းထားလူလေးရဝမ်းလဲဝမ်းတိုင်တပြူမှာဒီကအားဒီကျမ်းဘိုးရောကမြန်မာထူပေါင်းနိုင်ပြီအားလုံးချမ်းမြေ့နေပါပြီချမ်းမြေ့ကြပါဆိုတော့အဲ့ဒီဟာကိုလူကိုလောက်ထားတဲ့ခါကျတော့အဲ့ဒါပြီးတော့အားဝင်လာပါတယ်ဘိုးကြတယ်ဟုတ်တယ်ဟုတ်တယ်ချက်သားရဘူးလားတဲ့ဘာပဲပြောပြောမပြောခင်စဉ်းစားပါဆက်ပြောယူနေစဉ်းစားပါပြောပြီးရင်လည်းပြန်စဉ်းစားပါအခါကထပ်ထပ်စဉ်းစားပါဆိုရယ်ဘိုးရယ်ဆုံးမချက်ဟုတ်တယ်ဦးဇင်းတိုက်မှာအဲ့ဒါလည်းအရန်တော့ကြာပါဟုတ်တယ်တော်ဒီ video ကဒီအလုပ်ကိုလုပ်ရင်ကောင်းမလားမလုပ်ရင်ကောင်းမလားဆိုတာကပြန်စဉ်းစားလိုက်တယ်ရှင်ဖျားကြီးဘယ်လိုပုံပုံမျိုးလဲဆိုတော့ဒီ video မလေးလာလို့မရပါဘူးဗျာအကြီးကျယ်တော့မတင်ပါနဲ့ဗျာပြီးတော့အရှင်မရဘယ်လိုဆိုတော့သိမှပြီးတော့ဒီအလုပ်ကိုလက်ခံမယ်မခံဘူးဆိုတာပြီးတော့ဆိုတာမဟုတ်ဘူးဒီ video ဒိတ်ခါဒီ video နာမည်ပြီးတော့နေခဲ့တဲ့ဟာနဲ့
ထမနာလုံးတဲ့တစ်ခုကမားမပါရင်တော့အဲ့လိုချက်ပြီးရလာပြီးတော့တော်တော်သဘောကျတယ်အများကြီးတော့ပြရတယ်ဟုတ်ဟာအိမ်ထဲကိုဝင်လိုက်တာလည်းဒီမှာဟိုကျောင်းအောင်ဆန်းတွေ့ရတယ်ဟုတ်တယ်ဘယ်လိုလဲဘယ်လိုကျောင်းအောင်ဆန်းရဲ့နှလုံးသားကိုရှင်ဘုရားလေးသားတယ်ဆိုတာကရှင်ဘုရားလေးနှလုံးသားမှာဘယ်လိုရှိမှန်းလဲပြီးတော့မှတ်လို့ရပါတယ်ခင်ဗျအဲ့တော့နောက်တစ်ခုကဒီဗုဒ္ဓဂုဏ်ကြီးသာသနာတော်ဆောက်ချော်ရေးဖွဲ့ဆိုတာပြီးတော့ခုမှကြားဘူးကျန်ရတဲ့ပတ်သက်ပြီးဟာအဲ့ဒီအဖွဲ့ကဘာလုပ်တာလဲဆိုတော့တပည့်တော်ကြားဘူးတဲ့အထက်မှာအများကြီးပဲခုနပြောတဲ့အောင်ဒုက္ခတွေကပါလာဖို့လေအာဒီမနောရေရောရဲဝါရအများကြီးပဲတပည့်တော်လည်းအဲ့ဒါတွေကိုဆက်ဆက်စုစုလေးလာတာဝါနာပါဟာဆိုတော့ဒီဟာရဲ့လုပ်ငန်းစဉ်တွေကြီးလိုက်တော့လေတပည့်တော်လေးစားရတဲ့လူတွေကြီးပဲဖြစ်နေတယ်ဟာအဲ့ဒါကြောင့်တပည့်တော်ကျင်နာပါတယ်ခင်ဗျာကျင်နာပြီကျင်နာတော့ညာလေเยอะบะดูนี่รอไอ้มะงวยไอ้เนี่ยဝင်ซ้าได้ครั้งแล้วโหกระดงยีนี่เนี่ยไต่ท้าได้อืมอืมเพลอ่ะตะมี้ยีอ่ะตะมี้ยีใช้มาเอ่อมาสเตอร์แลนด์ปีเกราดิตะมี้เนี่ยโหแตกเนี่ยอะกูซีแตกตัวอะไรอกลงตะบี้ก็ปีเกราอ้าอย่าวันตาขึ้นไปได้เปียอะแล้วไอ้นี่มาพุทธบาทามันยุ้งน้วนสีจริงเนี่ยสึกอ่ะเช่นมาตรงปีท่านพุทธบาทามันยุ้งน้วนสีจริงรู้แล้วเสียเมียกูเรียนยิ้มพี่รอဥပမာဆိုရပါသည်ဒီအင်တာရှိမှာဝိသုခွဲနေတဲ့ဟာမျိုးတွေကိုသင်ပြသိရင်ကောင်းသွားပြီးတော့ကောပလိုက်တာပဲအဲ့ဒါမျိုးတွေပြီးတော့တပည့်တော်အဲ့ဒါတွေကတပည့်တော်လင်းရှင်းတဲ့ကိစ္စတွေပြီးတော့စိတ်ထဲမှာအဲ့ဒါမျိုးဆိုတော့အဲ့ဒါတွေကလည်းဟိုခေတ်ကားနဲ့ပြောရင်ကြီးကြိုက်တယ်ပေါ့ဗျာဆိုတော့အဲ့ဒါနဲ့တပည့်တော်တစ်ခုပြီးတစ်ခုနားထောင်ကြည့်တော့အခုနားထောင်ပြီးတာကအင်းနေဝင်အကုန်နားထောင်ပြီးပါပြီဗျာမိုးပြနားထောင်ပြီးပါပြီရွှေရင်ကျော်နားထောင်ပြီးပါပြီဒေါ်ကျင်စိန်နားထောင်ပြီးပါပြီနောက်ဘူရသေးတို့အများကြီးရွှေကြီးပါလို့ပါအများကြီးရှိတယ်အဲ့ဒါလည်းအထိုက်လျောက်ကြီးနားထောင်ပြီးပါပြီ။နားထောင်ပြီးတဲ့အခါကျတော့တပည့်တော်စဉ်းစားတယ်တကယ်လူများဘုံဘုံကအတိတ်အထုပ္ပတ္တိရေးကျင်နေဆိုအထုပ္ပတ္တိကရေးတင်လားမရေးတင်ဘူးလားအဲ့ဒါပထမဆုံးစဉ်းစားပါတယ်ဗျာ။ရေးတင်လားမရေးတင်လားဆိုတော့အခုပြီးတော့ဖတ်ပြတဲ့ကိစ္စတွေကနောင်နာနောက်သားတွေအတွက်အခိုင်အမာရှိဖို့ရှိတင်တယ်လို့ဒီလိုယူဆပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအလစ်စီကုရောဒီသာသနာတော်တန့်ရှင်းမှုအတွက်ဒီဘုရားကိုယ်သာသနာဆောင်ကြော်ရေးဖွဲ့ရဆောင်ရွက်နေတာကြီးကနောင်လာနောင်သားတွေလည်းအခုရှင်မယားမရှိတော့တဲ့အချိန်တပည့်တော်မရှိတော့တဲ့အချိန်နောင်အချိန်တွေမှာလည်းဒါတွေကလိုအပ်နေမှာပဲသို့တော်လည်းစားတဆောင်ပေတစ်ဖက်မကြံခဲ့တဲ့အခါမှာနောက်လူတွေဒါကိုနားမလည်တော့နောက်ဆိုရင်တပည့်တော်ချင်းနဲ့ပူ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 ဆူလာမှုပဲရှိတယ်သာသနာတော်ရေးနဲ့ဘာလို့လဲနိုင်ငံရေးနဲ့သာသနာရေးနဲ့အားလုံးချုံကြည့်လိုက်တဲ့အခါမှာရှေ့အလားလာမှာပြီးဥစုကကဘူဆူမှုပဲရှိအဲ့ဒီဆိုတဲ့အချိန်မှာဒီလိုဒီလိုလေးငါတို့တာဝန်ရှိတယ်ဒါသာရောရည်ရွယ်ဆိုတဲ့အားယူကိုစားစောင်းပြီးတစ်ခွက်အနေနဲ့မမတာတာဖြစ်သွားစေခြင်းပါတယ်ဗျာအဲ့ဒီဖြစ်သွားစေခြင်းနဲ့ပဲဒီဥစ္စာလုံးတဲ့နဲ့အလုံးလို့ပြီးတော့ခိုင်းပါတယ်လုံးတဲ့လို့ဆိုတော့ပြီးတော့နည်းနည်းအမှပြဿနာတက်ဘုမနဲ့ပြောတယ်အဲ့ပြဿနာကြောင့်တပြီးတော့ဒီနေ့လာခဲ့တာဟုတ်ပြောပါကိုတင်းတူကတပြီးတော့အက္ခဓမ္မနဲ့ဆက်သွယ်ပြီးတော့ဒီလူကိုပေးပါတယ်။တယ်လီဖုန်းနဲ့ပေးပါတယ်။ပြီးတော့လက်ခံပါတယ်။ဒါပေမဲ့ဘာဖြစ်သွားလဲမသိဘူး။သူလီလာကြောက်တယ်။ပြီးတော့မသိဘူး။ပထမဒီလူကကိုဟင်းလက်ခံပါတယ်။ဟင်းလက်နဲ့ပြီးတော့ရက်ခင်တာ။ဒီလိုနေတာ။ဟင်းလက်မလုံနိုင်။မလုံနိုင်တာဘာကြောင့်မသိဘူး။သူမလုံနိုင်မလုံနိုင်တော့နောက်တယောက်ပြီးတော့စဉ်းစားစဉ်းစားပြီးတော့အိမ်မလုပ်ပါဘူးအမင်းလက်စာရည်ရင်းနေရမယ်ကွာဆိုတော့အဲ့ဒါလို့ဘာဖြစ်လို့မင်းလက်စာရည်ရင်းနေရမယ်ကွာဆိုတော့ပြီးတော့ပြပြရတယ်ကွာပြီးတော့ဆောင်းကုန်အထုပ္ပတ္တိကျမ်းတစ်ပုဒ်ရေးထားပါတယ်ဩဟောခင်ဗျာစဉ်းစားတော့ဩဟောဆရာတမန်တော်ကြီးဒီဘုကလာရောဘုရားဇတ်တော်တွေပြန်ပိုင်းယူတာလားရှင်မရောဒီစာအုပ်ပြေးကြကြမှာဗျာအရှင်မရလေးလာကြည့်ပါဟုတ်ဟုတ်ဒီလိုလက်ဆွမ်းလက်နာကိုလည်းဆူပြကဲခတ်တော့မှာပါဟုတ်ဟုတ်ဒီကောင်ရိုက်ပြီလားမရိုက်ရသေးပါဗျာအခုမှတင်မလို့လို့ရပါဩဟုတ်ဟုတ်ဒါဒီလာမကူနေတင်ပါမယ်ဗျာဆေးစပိတ်မှတင်ပါမယ်ဩဒါဒီစားဖို့ဒီလိုတော့မြင့်ကြပါလေဗျာဩရှင်မရရှေ့တုန်းကတာမြင့်တာလေးတစ်ခုကျေးဇူးတော်ကျေးဇူးတော်ကျွန်တော်ပန်းလေးကိုဖတ်ကြည့်ပါဗျာကျူးတယ်ပါကျူးတယ်ပါဘုရားကျူးပြီတော့ပါရှေ့ကျူးရှေ့ပါ
ဟုတ်ဖတ်လိုက်ရပါပြီဒီကကြီးဟိုတဲ့ရင်းဒီကိုယ်ွယ်အဲတင်ပြဆရာတော်ရဆရာတော်ရနဲမမနဲပဲဆရာတော်ကြီးအမှုကြီးဟုတ်ဗျာမိတော့အဲ့ဒီလိုဟုတ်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 
sang yue mi dou amyo ba la ta na ro khu rong lou yi mi mi kaung sa yi twet so ga nau she phet si du mya ko pho thauk ta si ka kwe mi le mi mi khana a tet ma ngae kwe phe naiban tia ya shi aw chu sa a thau ya ma phet ta ke tu amyo ba la ta na ro twet mi mi khana a tet ma ngae kwe phe ka kwe ta si Chuza, song yet bummies, you're genet and did and chappy door, new baratana dread, song yet nibale.